namo tata bhagavato arahato dhamma sambuddhata arahansa bhagavato sankovato gunore nibhye zhungna mudo miya swaphyaya bharivi ni shwebhlingo amyena mudo miya swaphyaya dhkhen gura miya jiya amuthaywe in bhari nyaumenwen saujya jagungto atin yoga so minyi ni nevadamariwa nakaunna miya apaunu a ကျွန်ုပ် ဝေရင်စရာ ဟွန်လင်း ဆုံးမှ နေ၍ နေ့စဉ် မပြတ်ဘူးသော လျက် ရှိသော ဤ အမွေး နန္ဒာ မြာ နေ ကွာ ဒါန ပြု လူ တန်း မှ ဤ အလူ ခံ တော် မူ ပါ ယနေ့ မှ စ၍ ယခု အချိန် ခါ မှ စ၍ ကျွန်ုပ် ထံ လာ ရောက် ဝေရင် မေး ကြ ဂုံ သော ခေါနေရ သမီး အပေါင်း တို့ ဤ ကြုံ တွေ့ နေရ သော အခက် ခဲ ပေ ဥပ အန္တရာယ် ရန် ဆွဲ အမှန် သမီး တို့ ကို Go rain, go ja, hop your shinlin, pesha, to then, om yin a single. Ya, she ya, ba, lugong, e, a shame ya, jiro, ya. Atawari, jama, javali, chana, javazi, lu, chinjin, they said, chinkin, shin, javazi. โอ้มิตรสวนกบาลนวลจะดีมงคลชื่อได้เฉิงกว่าเยยาซาชื่ออีโลเฉิงมิ้วเมียไปมีแม่หลูลาลูกชื่อเนาะมงคลอภิเนี่ยชื่อตัวนี่เว้ยมงคลชื่อตัวนี่มาเยยาซาเอเยยาซามงคลชื่อกบาลสระสระมีชื่อคุณน่ะอภิโอลีน้องไปยกตัวมาไม่ดีกว่ามีพาเราซอซี้ยောက်ล่ะตรงอะไรซอซอซิซิไม่รู้เลยซะ อ๋อซาบุเนาะตะคัดตั้วจิเนาะมงคลาชื่อเนาะเยยาซาแล้วเพิ่นเนาะเอ้มงคลาอคาชินซะเนาะซาบุล่ะเด้มาซื้อมาปอกไปโหลซื้อปอกไปโหลสิเพิ่นมึงภาษากะไปมั้ยอ๋อซะเนาะล่ะเปียวโหซื้อปอกตั้วมาปอกพุเนาะซะมันน่ะเพิ่นมันยันน่ะเพิ่นมันน่ะคณะๆชื่อนี่เนาะอะกูนั้นละจ่อตั้วไปเสียว่ามีอ่ะเลยเว้ยอะสินมาปี้ดีโหลบา โอ้เสร็จสั่งกับปีมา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 เนี่ยเนี่ยนี่ไงอีน่าแกมาอ๋ออะไรไม่อยากพูดเสียไม่อยากพูดเสียก็แล้วเนาะอกุนน่าเลยเนาะอะไรอันนี้ก็เนี่ยสัตว์ทั้งก็ห้องเนาะก็ละกุญแจเราทอดไปเนาะสารละมาก่อนมาปีบาร์เลยกว่าอันนี้ก็เรื่องช่วยมิวตาจีนี่เล่ามันดีบาร์เนี่ยมีกุญแจทารุงาอสินปีเด็กงาตีเด็กจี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 มาพี่โอ้บาร์เนี่ยปีเมลูกพี่โอ้ยจีนน่ะบอกว่ามีอะไรเว้ยลาปีมาปีมาโอ้ยเนี่ยนี่ใจงาลาแกม
ခမရပေါ်ကောင်းတယ်နော်ဟုတ်တယ်ဆရာလည်းကျွန်တော်ဘုံမကောင်းဘူးဆရာကတော့လည်းကျွန်တော်ဘုံမကောင်းဘူးကောင်းပါလေကလာနော်စာဘူးအရာခံစားရတယ်သိလားအော်မင်းမခားစေဘူးနောက်မခားစေဘူးနော်ငါကုန်ကြီးပါမယ်ငါပြတ်တူပြေးမယ်မင်းပဆောင်ငါပြတ်ပြေးမယ်အော်မဟုတ်ဘူးလို့ဆရာလူမာကရိတဲ့မင်းမတစ္ဆာတဲ့မဟုတ်ပါဘူးကွာမင်းကလည်းပဲဟာကရိတရားမလေးစရာဩမတီလို့ပါငါသိပါတယ်မင်းပြောမဲ့ဥစ္စာငါနားလေတယ်နော်ဘသူမှမင်းပြောတော့မဆိုးပါဘူးညနေငါတီးတယ်လာပုတ်ပေးမယ်နော်အဲ့ဒီညနေဒီညနေပြတ်ညနေအဲ့မနေ့ပေါင်းတပတ်ကမဘူးနော်မလုပ်ဒီညနေအဲ့ဆလာအဆလာတောင်းမယ်တောင်းပါရတောင်းမယ်မလေးဇင်းမောင်ပေါ့သူတွေ့လာတော့လည်းဟာလေအရေးရမြတင်ကဟောရီကိုပါရီရောသူပါဠိရွတ်သွားသေးတယ်ဟင်ဟုတ်ကဲ့ပြေးပါအကျဉ်းချက်လာပြေးပါဗျာချက်ပြေးပြောင်းပြေးပါညနေချက်ညနေမှာမေးရမှာလားဆရာဟုတ်ကဲ့ပြန်လာခဲ့ပါမယ်မဟုတ်ခင်ဗျာဟိုကျွန်တော်ကလေဘေးရင်မေးဖို့စီးရင်ပေးထားတဲ့လူတွေကများနေတော့ဟာညနေအထိကိုစောင့်လို့မဖြစ်ဘူးတော်ကြကြလို့ရှိရင်မမေးလိုက်ရပဲနေလိမ့်မယ်အခုတခါတည်းမေးသွားလိုက်ရတယ်ဟိုဘာနိအင်္ဂါပါအင်္ဂါသမီးအင်္ဂါသမီးဟိုမွေးတကိဟို9ရက်9လ1989ပါအဲ့ဒါဆယ်နှစ်ခွန်နှစ်ပေါင်းလိုက်တာအဲနာမည်ကဘယ်လိုခေါ်လဲခင်ဖုံးစင်ခင်ဖုံးစင်ဟိုအင်္ဂါသမီးကခင်ဖုံးစင်ဆိုတော့နာမည်နဲ့နေနေရလွင်နေတယ်ကွဟိုဒီနာမည်ဘယ်သူပေးတာဟိုအမေလားအဖေလားတော့မသိဘူးဆရာဟိုအဖွားလည်းဖြစ်နိုင်တာပဲဆရာဘာလို့ဆိုအမကြီးနာမည်ကခင်ဖုံးမြင့်ကျမနာမည်ကခင်ဖုံးစင်ဦးညီမလေးနာမည်ကခင်ဖုံးစင်ပါအဲ့ဒါကြောင့်မလို့ခက်တယ်ပြောတာဟိုရှေ့လူကြီးတွေကနာမည်တွေကအဲ့လိုအစဉ်လိုက်ကလေးတွေရှောက်ပြီးတော့ပေးသွားကြတာဟိုရှေ့ကမင်းသားကြီးတွေရှိတယ်မို့လားခင်မောင်တင့်တို့ခင်မောင်ရင်တို့
ောနောက်တခါကျတော့ကမင်းသားတွေပေါ်လာကြရွှေဘတို့တီညွန့်တို့ကျော်ရွှေတို့ဝင်းဦးတို့အဲ့ဒီနောက်ကနေပြီးတော့ခါနေအခုဆိုလို့ရှိရင်နေတိုးတို့ရက်ဆရာညာဟိုကျမနည်းနည်းလာမေးတာမဟုတ်ပါဘူးဆရာဟိုဘေးနေလာမေးတာပါဩဟုတ်တယ်ဟုတ်တယ်ဟိုကြုံလို့ပြောပြသွားတာဩနမေကတကယ်တော့ဟိုဖြစ်တင်တာကလေနာမည်ဆိုတဲ့ဥစ္စာကအင်္ဂါသမီးဆိုလို့ရှိရင်စနေကအမြင့်အဲတနင်္ဂနွေပင်းစည်းတနင်္လာအညွန့်ဒီလိုဟာမျိုးဖြစ်အဆက်နာမည်လို့ဆက်နာမည်ထွန်လင်းဆုံးအမြင့်ရန်ထွန်လင်းတော့ပါဆုံးမနေနိုင်နဲ့တမမခခနာလေးဟိုဟောမှာဟောမှာဒါအစပြောတာနမူနာပေးတာအမြင့်ကျွေးတာဟောမှာဟိုမသိကျင်လဲပြောအင်္ဂါရင်အင်းတောင်ရေးအင်းတောင်ရေးနဲ့ပတ်သက်လို့ကတော့လောလောဆယ်မှာတော်တော်ညံ့နေတဲ့ယောက်ျားလေးတွေကအိမ်မကချင်မှုအများအားလေးလွင့်နေတဲ့စိတ်ကဖြင့်ညံ့ညံ့နိုင်ကလတ်တွေကိုသွားဖို့လောက်ပဲစဉ်းစားနေတာအဲ့ဒီကကောင်းမလေးတွေနဲ့တယောက်တယောက်ကိုညှိရဟုတ်ကျမအပြိုပါဆရာအင်းတောင်မကြသေးပါဘူးသိတယ်လေအဲ့ဒါကိုသိတယ်အခုကြမဲ့အမျိုးသားကအဲ့ဒီလိုအမျိုးသားမျိုးနဲ့တွေ့နိုင်တယ်ဆိုတဲ့အကြောင်းကြိုဟောထားတာအခုငါတူမာကြီးနေသဘောကျနေတဲ့ကောင်လေးကဘာနေသားလေးတော့သူဘာနေသားလဲဆိုတော့တော့ကျွန်မမမေးရမယ်ဆရာ။အနာမေကဝင်းစော်လက်ပါဆရာ။အဝင်းစော်လက်ဆိုတော့ဒါဗုဒ္ဓဟူသားပေါ့။ဗုဒ္ဓဟူသားဖြစ်ချင်းညောင်းအင်္ဂါသမီးနဲ့ကတော့ဘလို့မှမဖြစ်နိုင်ဘူး။ဟောသမီးရည်ရွယ်ထားတဲ့ဒီကောင်လေးကသမီးအပေါ်မှာတော်တော်ဆိုးတယ်ပါလား။ဟုတ်ပါရဲ့ဆရာဟုတ်ပါရဲ့သိနေတယ်သိနေတယ်အဲအဲ့ဒီကောင်လေးကလေသမီးအပေါ်မှာအနိုင်ကျင့်ခြင်းနဲ့နောက်ပြီးကောင်မလေးဒီနဲ့တွေ့သွားနေတယ်မဟုတ်လားမှန်ပါရဲ့ဆရာဟေးမှန်လိုက်တာဟုတ်ပါဘူးဆရာကမြင်တဲ့အတိုင်းတက်ဟာဟောချလိုက်တာမပူနဲ့ဒီအတွက်နဲ့ပတ်သက်လို့ဘာမှမပူနဲ့ဟိုးစကပုံရှိတယ်မဟုတ်လားရေရာကောင်းတော့ဟင်းပေါင်းတော့ခွေးကျွေးရတယ်ဆိုတာလေဟုတ်တယ်ဟုတ်တယ်အဲ့ဒါဆရာရေရာပေးလိုက်မယ်ဒီအညံ့နေအဆိုးတွေမကောင်းတာတွေအကုန်ပြောက်သွားစေရမယ်နော်ဟုတ်ပါဆရာအေးရေရာဆိုတော့အင်္ဂါသမီးဟုတ်ပြီလားအဲ့ဒီအတိုင်းသာသူ့အချိန်နဲ့သူ့နာရီနဲ့နေ့နဲ့ကြိုက်အောင်သာလုပ်လိုက်အကုန်လုံးကောင်းသွားစေရမယ်ဗျာနော်ကျေးဇူးတင်ပါတယ်ရပါတယ်ရပါတယ်ကိစ္စမရှိပါဘူးညံပူစောကဘယ်လောက်ပေးရမလဲဆရာဩဆရာကကုသိုလ်ပြည့်ဟောတာ3000ပဲပေးတော့ပါဆရာဟုတ်ပြီယာကောင်းပါပြီကောင်းပါပြီကောင်းပါပြီလိုအပ်တဲ့ရှိလာခဲ့နော်အာမနာနဲ့သိလားတော့ပါတော့ကြောက်ကြတော့ပါပါကြောက်ပါနော်နိုင်တာကွာနိုင်တာတော့ကုလောမေးနေလို့မင်းမေးခြင်းစိတ်ပေါက်သွားပြီဟုတ်ကဲ့မင်းမတိခြင်းနဲ့တော့နာတာနင်းနာမေကမာဂရက်ချုံမင်းနာမေကြီးလားလေကျောင်းနာမေမာဂရက်ချုံကလေးမိချလာမှာကြာကြာဆိုရင်ဒီနာမည်ကိုပြီးဘလို့လုပ်ပြီးပြည်လာဒီနာမည်ဘလို့လုပ်ပြီးပြည်လာဆိုတော့ဗျာမိဟာမဟုတ်ပြီဘူးကွာဘာမဟုတ်လဲရဘောသားသမီးကိုကိုယ်ကျင်းနေတယ်မိလားဘာမဟုတ်ပါဘူးဟာကျားလည်းဆိုတာမျိုးရှိရဟာရောက်ကြနာမည်မိချနာမည်ဘူးကမိဘာကနေဆိုတော့ကွာဒီမှာကျောင်းနေမှာတဝင်းတယ်ညောမှာသွန်ဖက်ချောင်းနာမည်ပဲကကျွန်တော်အဲ့ဒီအားကြတယ်နာမည်ကျွန်တော်ပဲပဲလို့ရှိခဲ့တယ်။ဒါမင်းနဲ့ကျွန်တော်ကချောဆိုတဲ့နာမည်ပါ။ဘာကချောလို့ပဲခဲ့တာပါဖြစ်တယ်။ဘာမှမဖြစ်ဘူး။မဲ့မဲ့စိတ်ချမ်းသာရပြီးရော။
ကြောင့်တော့အမေအသက်ကြီးလာတော့ဒီနာမည်ကိုဘာဖြစ်လို့မပြောင်းလဲ။ဟောဘာသာလို့ပြောင်းအောင်ပါလဲဗျာ။ကျွန်တော်နာမည်ပဲဟာ။ဟုတ်ဘူးလေ။မင်းနာမည်ကြီးကမိမနာမည်ကြီးဖြစ်နေ။ဩဆရာရဲ့ဒီလိုမိမနာမည်လို့စင်လူရုံးမနဲ့ယောက်ျားဆိုင်ကြီးဆရာကြီးနာမည်ကျော်နေအများကြီးပဲလေဆရာရဲ့။ဟမ်။ကျွန်ကြားတိုင်းနတ်တန်တဲ့ညမြင့်မူဘလိုပဲဖြစ်ဖြစ်လေဆရာရဲ့။နာမည်အရေးမကြီးပါဘူးဆရာရဲ့။ကဲအကောင်ပါကွာ။မင်းပါသိနေတာလေပြောဆရာကျွန်တော်သိနေတာဒီနားမှာဘောဒီကိုဆိုကြောင်းရှိဘလို့ွားလဲဩမင်းစမ်းဆက်ဘုတ်လေးနည်းနည်းဖတ်လိုက်စမ်းအာကာသနာအာကာသအာကာသနက္ခနက္ခအာကာသနက္ခတယူပဗေဒခင်ကဝိဇ္ဇာပညာရှင်ငါအဲ့ဒါငါငါကိုဖုန်းကြီးကြောင်သွားတဲ့လမ်းမေးစီရမလို့ဘူးလေကွာငါကိုမေးရမှာကမင်းဘောကခရီးလမ်းကြီးတလျှောက်လုံးကိုဘလို့ဖြောင်းပြီးအောင်သွားမလဲဆိုတော့မင်းကိုမျိုးမေးရမှာဆရာစကားကြိုက်သွားတယ်အဲ့ကြိုက်တဲ့ပြကျွန်တော်မေးမယ်မေးဗျာဟုတ်ပြီကောင်းဘူးဗျာမကောင်းဘူးလားဆရာဟုတ်တယ်ဗျာအင်မတန်ညံ့နေတယ်အတိုက်ခိုက်တယ်အင်မတန်များနေတယ်အခုဖြေဖို့လာတဲ့စာမွေးရတော့မှဖြေချင်းမှဖြေနိုင်မှာဗျာနော်အော်ဒါပေမဲ့မမြော်လင့်မဲနဲ့အိမ်တော်ကြခင်းရှိဟာအိမ်တော်တော့ကြောက်လို့မရဘူးဆရာအေးဒါကရေလဲခက်နေချိန်မှာမိမတော်မြူကျင်သေးဘူးဟောဒီအိမ်တော်ဘက်ကအကျိုးပေးမှာပါအော်ဒါပေမဲ့ဘာမှပုံနေနဲ့အခက်ခဲနေနဲ့အညံ့နေအားလုံးပျောက်သွားအောင်တွေ့တယ်မလားအထူးရေရခြေပေးတယ်ရေရမှာနာမည်ကြီးတခါလေဟောဒီမှာရေရရာချေဖို့ပေးလိုက်မယ်အဲ့ဒီစာရွက်ထည့်ကပါတဲ့အတိုင်းအတိအကျနေရာဌာနအချိန်တိုင်းလောက်လိုက်အကောင့်အောင်မြင်သွားလိမ့်မယ်ဗျာနော်ခင်ဗျာကျေးဇူးပါဆရာဟုတ်ကဲ့ဘင်းဆိုတဲ့ကောင်းတော့ကွာရှုံးလိုက်တော့ထူးဆန်းဆန်းကြီးပဲနာမည်ကမာဂရက်ချွန်းဒါဖြီရာ MBA ကဲတော့ဘုန်းကြီးချောင်းဟမ်တဲမယ်ဆိုရင်ရောင်မှာဆွေတွေမျိုးတွေရှိပါရဲ့လည်းမတဲဘူးကိုပစံနဲ့ကိုတဲပါမယ်ဆိုရင်လေဟိုတယ်တိတ်ခုကနေတဲနိုင်ရဲ့ငါအကျောင်းမှာလာတဲရတယ်လို့ကွာဩမင်းရလေဒီမှာဆွေမျိုးတွေယူတော့တဲလေနော်ဟဲ့ဦးလေးတွေဖာကြီးတွေနော်ကြီးတော်တွေကရေလဲပွားစီပွားစီနိုင်တာနောက်တယောက်တပေါက်နဲ့ဟိုတယ်ဟိုတယ်လို့ကွာဟိုတယ်ကတစ်ချိန်လုံးအဲခွင့်တွေဝင်လာကြာတော့ကြိုက်ခဲလာတော့ဒါမှမဟုတ်ဒီမှာတဲတယ်မှတ်သိတယ်မင်းကစီနေတဲ့အကြောင်းငါတိပြီးသားနော်ကဲငါကြောက်ပါပဲတဲပါဦးဒီမှာမင်းရန်ကုန်မှာအခုနေဖို့ပတ်စံကိုလောလောငါကောင်ပါလို့လားပါလာဘောကွာရန်ကုန်မှာနေမယ်ပြန်မယ်အဲ့ရစ်ကိုခွတ်တွတ်ပြီးတော့ပတ်စံအပြစ်ထက်တာကဲအဲ့ရစ်ကကြော်ရတယ်ကြော်ရမစ်မမရှိဘူးလားနည်းနည်းပြေးသုံးဖို့ကောင်းပြီဟဲ့မင်းဟာလေမင်းကပွဲုံပန်ရှင်တယောက်လုံနေပြီးတော့နေမယ်ရစ်နဲ့ပတ်စံနဲ့ခွတ်တွတ်ခဲလာရတယ်လို့ကွာဟာမင်းကဖုန်းရောက်มาနေတာမင်းဘာမှမသိဘူးဟမ်နော်ငါအပြင်မှာစီးပွားရှာတာအပြင်မှာငွေရှာခဲ့တယ်ကွာနော်နားလဲလားဟုတ်လားဟုတ်မင်းပဲပြောမင်းပဲပြောနော်ဒီလိုလအကူကြီးလေးတစ်ခလာတိုင်းနေလို့ပါပြောပါတခြားမဟုတ်ပါဘူးရေလေးတစ်ခလာတိုင်းချင်လို့ဟောထားရဗျာရပါတယ်ဗျာ
ဆိုရဲဟုတ်ကဲ့ခဏလေးကျွန်တော်လည်းအကူအညီတစ်ခုတော့နေတယ်ဟိုတခြားတော့မဟုတ်ပါဘူးဟိုကျွန်တော်လည်းလေရေလေးတစ်ခွက်လောက်ဟိုတောက်သွားပါခဏငါနော်ကူညီပေးပါလားဘာကူညီရမလဲရေလေးတစ်ခွက်စီတော့တောက်ပေးကြပါလားရှင်ညာတာမူရီသားနော်သူတော်စင်ပေါင်းလို့ခင်ဗျာကျွန်တော်အင်္ဂါသားမာဂရက်ချုံကနေဒီခုဟိုမွန်းကသူတို့ညာတွေ့နေပါလေလဲနေလေအောင်မြင်းဆောင်မကြံဟဲ့လူလက်တို့ခွေးအိုးအိုးအိမ်ဘူးဆိုပြီးမီးဘူးမဆိုဒါရောအားပေးနိုင်ပါလေခင်ဗျာအောင်မယ်လေဘယ်လိုများငါကြီးကြနေကြတယ်မသိပါဘူးတော့တစ်ဆယ်လုံးမုံငါရောက်စားတာကြုံကြုံမဟုတ်ပါဘူးခက်ခါရမြပြောင်းမြဖြစ်နေတာမသိဘူးเดี๋ยวไปซื้อกันก่อนเลยถ้าต้องแล้วเดี๋ยวจะเดี๋ยวจะได้มาอุ๊ยครับเฮ้ยนี่น้องเนี่ยเสียจู่ลงมาหรอกอะกาจ้วยลงซ้าจ้ะจ้ะอะกาซ่าอีกแล้วดิตะเพี้ยตะเพี้ยซ้ามาเว้ยโอ้นะถ้าจนอลูอลูหลุดน่ะป่ะอลูอลูหลุดป่ะโอเคเลยอลูหลุดลงป่ะแล้วเพราะฉะนั้นไปยามเลยเฮ้ยดิมามาเต้นเลยอ่ะมองเงาโอ้บะโลชี่ยองชี่ยองไม่อยากปูน้าเลยล่ะตีล่ะดิมาป่ะเลยจม้าเลยจม้าเข้าแต่เนี่ยจม้ายามเนี่ยจม้าเพี้ยแต่จม้ายามนี่แหละงาอิงยาวล่ะดิฮะบ่ได้เจอกันแล้วบ่ได้เจอกันแล้วนี่อ่ะบ่ได้เจอกันแล้วเปล่าวะนี่บ่ได้เจอกันแล้วฮะกูบ่ได้ซ้ําบ่ได้ซ้ําเลยจู่ๆเอาเพชรนี่บูรีเลยบ่ได้ซ้ําจะกูใส่มาต้องเลยทําไมกูอ่ะกูบ่งาอยู่ลงนี่อ๋อจุรีตาจุรียาวเนี่ยเปล่าเด้อบ่ได้ซ้ําโอ้ยาวเนี่ยเปล่าบ่ได้เลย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 ไอ้หนูหมอเลยกูเฉยเนี่ยအော်တော့ပါပြီ။ဟာ။တကယ်ရောက်လား။ဟုတ်။နော်။ဒီနေ့တော့ရမ်းမဖြစ်နဲ့။နော်ကျွန်တော်လိုပဲဟိုဇူရီညာကျွေးခြင်းနဲ့ဒီမှာတယောက်ရောက်လာပြီ။ကဲ။သူကလည်းတော်ကြီးဆိုင်မှာဇူရီညာကျွေးမယ်တဲ့။ကဲတော့တော့ဟိုပဲ။ကျွေးမယ်။တမိလားကျွေးမယ်လား။တက်တယ်တက်တယ်။ဘာပါလဲ။ဘာမှလည်းကမ်းမနေလေးဘူးပါလား။တော်ပါတော်ပါပဲ။ဘာလို့လဲမပြောနဲ့။တမိဇူရီညာကျွေးမှာ။အကောင့်ကျွေးမလိုက်။အကောင့်ကျွေးမလိုက်။ဘယ်ပဲ။ဒီနေ့တော့ပဲလောက်ကို။မသိကြောင်းနဲ့တပွဲဘလောက်လဲ။ဟာ။ဟောဟောပတ်စံပေးတယ်မလို့ပါဘူး။ဒါအလကအလကအလကားစားရရုပ်လာကွာမဟုတ်မဟုတ်လေဟိုဟိုကျွန်တော်ကအဲ့ဟာဟိုဟိုလူတွေကတွေ့တာအလူလောက်တာပါအလူလောက်တာမင်းလူလောက်တိုင်းငါစားတာမဟုတ်ငါဆိုင်မှာဝယ်စားတာဟုတ်ကွာကျွန်တော်ရေရီယာရေရီယာခြေနေတယ်လူတွေအလကားကြည့်တော့ဟာရေရီယာငါလည်းဘေးနေစရာရေရီယာခြေခိုင်းတာလေငါ့ကိုဘေးနေစရာပတ်စံပြီးဝယ်စားခိုင်းတာမင်းကပတ်စံမယူတော့ငါရေရီယာပြက်ပါပြီကွာဆိုရင်မင်းနဲ့ဒီကောင်မလေးနဲ့တိုက်တိုက်ဆိုင်ဆိုင်တွေ့တာနှစ်ခါရှိသွားပြီဟုတ်တယ်ပေါ်မတကြီးကတော့ဘုရားပေါ်မှာအင်္ဂါတော့မှာရေရချင်းပြည်ရတဲ့ဂျင်းကတော့အဲဈေးမှာမုံငါးဆယ်မှာဇူရီကြအတူတူကြည့်တွေ့ကြတာကဆိုရင်နှစ်ခါစလုံးကရေရချင်းတွေ့တာတော့ဟုတ်တယ်ကဆိုရင်တွေ့ကြပြီပါလိကြဒီကောင်မလေးနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ပထမအချက်ကဒီကောင်မလေးကအလို့ဘုံကြီးကြောင်ပတ်ဝန်းကျင်မှာနေရသူပဲဖြစ်ရမယ်မဖြစ်နိုင်ဟမ်ဒီကောင်မလေးရဲ့ပုံစံနဲ့ဘို့ဘုံစားမှာဝေကြီးတတ်တယ်တဲ့ရဘုံကြီးတော့မလေးလူချမ်းသာရက်ကွက်ညာကြီးနော်ဒုတိယတစ်ချက်ကဒီကောင်မလေးကိုမင်းကိုဟိုးလိုက်တဲ့ဗီရင်ဆရာတယောက်ထဲပဲဖြစ်ရမယ်ရေရရလေတခုတည်းပဲဖြတ်မယ်အဲ့တော့မင်းရှစ်ဆက်ရေရရခြေသိမ့်မယ်ဆိုရင်ဒီကောင်မလေးကိုဟာတော်လိုက်တာကွာဒါတော့မို့လို့ဖိုးကြဖိုးကြတဲ့နာမည်ကြီးတာကွာဒါဆိုရင်ဟိုမင်းရှစ်ဆက်ပြီးတော့ခြေမဲ့ရေရရပါလိမ့်အဲ့တော့ပြောလို့မရဘူးဟဲ့ဘာဖြစ်လို့လဲဆိုတော့
တာကရေရမချီခင်မှာရေရချီမဲ့ကိစ္စဘသူမှမသိကြာโอ้ညီမနဲ့ကိုတူတူဆူလိုက်မယ်လေနော်လေကလေးကိုလောမီဘေးမတမ်းပဲအင်းချမ်းတော်သည်မြေကန်းချီနေသည်စိတ်လဲလဲကြည့်မနောက်ဆုံးစက်ကြမ်းလေးကျေပွေโยงขนาดไปแค่ว่ะยงเอาบ่ไปรู้เลยต้องหลีจักพอแล้วโอเคโอเคพี่มาพี่อ่ะนี่เข็มพงเนี่ยนินพี่ไล่อธุษันจีเว้ยไล่ไปแล้วออนไลน์มีดาวาโลပြောရတာဗောအဲ့ဒါနဲ့ဓာတ်ဝင်စာငွေရတာဗောဟဲ့ဒါနဲ့ကိုမကလည်းဂျုံနဲ့ခဏခဏစုံတော့အဲ့လူရဲ့သဘောထားခင်ဗျားမဘလို့ရှိလဲတော်ကြခင်ဗျားမျိုးသားကိုဝင်းစော်လည်းသိရင်ကိုလုံးကိုယ်ကရဖြစ်ကုန်လိမ့်မယ်နော်သူသိလို့တော့မဖြစ်ပါဦးမယ်တည်းသူနဲ့အစဉ်ပြောင်းလို့ရရချင်းနေတာဗာလို့ပြောရင်လဲသူကနားလည်မှာမမဟုတ်တာကိုမကလည်းဂျုံကတော့တော်တော်ရိုးတယ်လို့ပါစိတ်တော်စိတ်ဝင်စားကြပဲခင်ဗျားကြီးတီးရတော့စောင့်ကြည့်လိုက်အောင်မယ်ဒါနဲ့ရောရရချေဖို့ဘာလဲကြံသေးလဲအဲ့ဒါပြောတာပေါ့နောက်သူစိတ်ချရမယ့်ရရနည်းနည်းခက်တယ်ကိုမကရချွန်နဲ့တိုင်ပင်မှဖြစ်မှာပါကျေးဇူးဟလာโอเคဟိုမကရချွန်ပြောနေပါလိမ့်မယ်ဟုတ်အကုန်ညီမခင်ပေါ့ဆင်ပါဟာညီမပြောအကုန်ကိုဘာလုပ်နေလဲအကုန်စားဖတ်နေတာအော်အလုပ်ဆောင်မှာပြတ်နေအားနာလိုက်တာမဟုတ်ဘူးပိုင်းဝတ်ထုတ်ဖတ်နေတာညီမအခုကိုတွေ့ချင်လို့ဟောဟိုရပါတယ်ဟိုညီမဟိုဟိုတနေ့ကလေညီမစိတ်ထားတဲ့ငွေကိစ္စလေဟုတ်ပြန်ပြီမဟုတ်ဘူးဒီမှာရှိတယ်ဟိုမျိုးတွေစီလည်းဖုန်းဆက်ပြီးတော့မှားတာမရောက်သေးလို့ဟိုတပတ်လောက်ဆိုရပါပြီမဟုတ်ဘူးဟိုညီမအခုကိုတွေ့ချင်နေဆိုတော့အဲ့ကိစ္စမဟုတ်ပါဘူးဟိုညီမအခုကိုတိုင်ပင်စရာလေးရှိလို့အဲ့ဒါဟောဟင်ဟင်ဟင်ဘာတော့ကော်ဖီမစ်ကော်ဖီမစ်အခုဘယ်အဆင့်ရောက်ပြီလဲဒါဘယ်အဆင့်ရောက်ပြီလဲလို့ကျွန်တော်ဒီတိုင်းဝတ္ထုတွေကိုဖက်ဖက်ဖက်တာဒီထက်တိုင်းဝတ္ထုတွေတစ်ခါမှမလေ့ကျင်တော့ဘယ်စိရောက်မှမသိဘူးဟိုနောက်ဆိုဒီထက်လွယ်တယ်လေးလေ့ကျင်ထားလိုက်မယ်လေဟုတ်မဟုတ်ဘူးလေကိုရဲ့ဟိုပါလေးကိုရရရရဟောအဲ့လိုရှိရင်းလည်းမပြောဘူးခဲ့အကိုကလည်းဟိုဘီရင်စရာမှားရတယ်လေသူများကရှောင်မပြောရဘူးလို့အကိုလည်းမှားရတယ်မလားဟုတ်တယ်မှားရတယ်ဘယ်သူမှမပြောရဘူးလေအကိုကအခုဒီအတူတူပဲအကိုလည်းဟုတ်တယ်ဟိုအဲ့ဒါလေးကိုလူကမနေနဲ့ခဲ့နေလို့ဟိုဝလေးဟိုမြို့ပါလေဟိုဟိုစစ်စစ်ဟုတ်တယ်ဟိုမန္တလေးရဲ့ဟိုကဲရကမြို့ပါလေအဲ့ဒါတကယ်ဟိုတားနေတော့ဖျားရင်ရရှိတယ်မြို့ဟုတ်တယ်ဟိုဘီရင်ဆရာပြောတော့လေအဲ့ဒီမြို့ပါတဲ့ဟိုအသားကိုယူပြီးတော့ဟိုရုပ်ထုပါမယ်ဒီပဲအတူပဲအဲ့တိုင်းပဲဟုတ်တယ်ဘလူကအဲ့မြို့ကြီးဘလူကကွာလို့ဖြစ်နေတာပေါ့ခင်ဗျားတို့အစင်းကြီးတွေက
โอ้ขึ้นมาแล้วเลยโอ้บีเรซียซิเปลี่ยนตัวไปแล้วโอ้ยะดิฮะเปลี่ยนไปผู้ตั้วเปลี่ยนเปลวนก้าวมะล่ะลูกหึตะบ้อปอกพี่ตะบ้อปอกพี่งาตูริตูมาริโหลจินน่ะกาเยเรียนัมเบอร์4โหตบอเตียจีนตู่พี่รอยางกงมาลุกลุยะเรเยเรียမျိုးดาမျိုးหลุจินน่ะครับมาครับมาสะไคงาซองจันตาโกซอจียุทูสุดออิงกาเนี่ยตะเน้ล่ะอิงกาเนี่ยตะเน้อายะบีบ่ะซ้านจองกาสะกูโกโหเสร็จจายุลุกดอซะก้อเรตาแท้ไลดอเออเสียอูจมตะคือเราไม่ไปอ่ะสิโหเสียอ่ะยะเรียไม่เฉยกินบะดุมาไม่ติเสียอูโหลมาอ่ะดิโหจมดิยะเรียเสียอูติอ่ะเดียวตันเนมรึเปล่าเมียยะเรียเล่นโหลยาละโหลวะก้าวเน่ก้าวเน่ปูก้าวน่ะบ่ยะเรียปูที่หยอกเด้เปียก้าวเน่โอเคเจซุจมโอเควะโอเคดูห่าวนี่ล่ะเว้ยเนาะซ้ําจองว่ะซ่าเยอะจนยิ้มมาไอ้ซ้ําจองซ่าเยอะอยู่กูตีไม่สวยอมยิ้มมาใช่มั้ยสักกูเหรอซ้ําจองอ่ะซ่าเอกริยาใส่มาสักกูเวไล่โหลชินะตีเนี่ยอ่ะถูกป่ะเว้ยกูอะไรเตรียมมาด้วยขอนะเอาเอามาล่ะเปียสัจญาณนี่นะบ่าสัจญาณลงไปยองซ้ําหมดล่ะฮะล่ะเมเมี้ยหมูอ่ะป่วยหวั่นอาชีพนี่ไม่ก้าวหนูล่ะเอ๊ะดาม่าบ่เมดาม่าหมูเลยกว่าหึนี่มาหนาวเย็นเลยด้วยสัจญาณเข้าแล้วจริงสัจญาณเข้าดาจริงเลยสุเลยเมี้ยเนี่ยอย่าบลูขึ้นนี่ล่ะกว่าเอ้ยเปียกูมากระจี้อ่ะแหละบ่าแหละจนเราเนี่ยเนี่ยน่ะไม่เปียวหรอกล่ะฮะล่ะเนี่ยเนี่ยมันยูโรปกว่าวันนี้เลยไอ้ตัวนี้ถ้าสมมุติมิงกอมาลีอ่ะโหดีซ่าชินี่อยู่ซะแล้วตัวมันชิดดูชิซะแล้วจังก็แกมามาเนี่ยดูหมดทําแบบว่าตะแกดุแล้วไอ้ฉิมเราไม่เนี่ยตะบิ้วเลยก็ไม่กล้าพี่อ่ะมาเนี่ยก็เนี่ยก็ทุบเยอะเนี่ยไม่จ้าวเหรอล่ะชีซ่าตะถองลิงก์เดียวลุ่ลัดแต่มิงคลีเตี่ยวกะตูไอ้ดาวไม่ปิ้วไม่จิ้นลุ่ลัดสอยื้อเฉยปั่นไว้ตู้มาชื่อเลยหอดเด้เปียนี่บามาสิดะจ้าเลยဟုတ်တာပဲကိုမကရက်ချူကြီးစကားပေါင်းတော့ရှိသေးတယ်မလားအချင်းနဲ့စစ်မှာတရားတော့ရှိဘူးတဲ့ရမ်းမဲ့ကွာငါဘက်ကမယူသားရအခွင့်အရေးပြကြမှာပေါ့ဒီမှာရမင်းလည်းငါတို့ကမယူမသားလို့ဖို့ခွင့်ရင်းယူပြောတယ်မဟုတ်မင်းတို့ကနှမ်းရှင်ပြီးတော့သူ့ဘွားတဲ့အာကိုအာတာပြုတ်ဖို့ရွေးချယ်တဲ့နေရာမှာကိုကအတက်တဲ့လို့ယူယူသားသားနဲ့မေတ္တာစိတ်ထားပြီးတော့ဒီမင်းကလေးပေါ့ဖြစ်စည်းပြီးအဲ့တော့မင်းဘက်ကလည်းဖြူဖြူစစ်စစ်နဲ့ပိဆက်ငါဘက်ကလည်းငါတက်ထားတဲ့ဓာတ်စင်တိုက်ရိုက်နိပညာနဲ့အကောင်းဆုံးမင်းကိုတိုက်ရိုက်ဓာတ်စင်ပေးလိုက်အဲ့ဒါအမေရောမင်းကောင်မလေးရောအင်္ဂါသားအင်္ဂါသမီးတွေဆိုတော့ဟုတ်ပြီခင်ဗျားတစ်စောင်းတစ်ခုမှရှိတယ်ရှင်တဲ့နှကောင်ဆူလျာရစ်ပတ်ပြီးတော့
လက်ထပ်ပေးလိုက်ဟမ်ဒီမှာကိုဘိုးကျန်အဲ့ဒီဖျားရှိမှရှိတယ်ရှင်သိနှစ်ကောင်တလုံးကအထီးတယ်ပဲမဟုတ်ဘူးလားမင်းပြောပြောခမည်းမယုံရင်သွားကြည့်အဲ့ရှင်သိနှစ်ကောင်တလုံးကဟိုဟာပါတယ်ဟိုဟာဘာပဲပါပါကွာအထီးထီးကြီးပဲဖြစ်ဖြစ်တဘောတူလေလက်ထပ်လို့ရဟမ်ရလက်ထပ်ရဓာတ်ဘောဟောဓာတ်ဘောဒီမှာကိုဘိုးကျန်ကျွန်တော်ဒီညခမည်းမင်းနဲ့မလာမအိတ်တော့ဘူးဟမ်မအိတ်တော့ဘူးဘလို့ခမရဓာတ်ပြင်းတယ်ဓာတ်သဘောတွေများတယ်မအိတ်တော့မအိတ်ချင်လဲငါ200တိုးလေးမင်းကြည့်သွားပါလားဟမ်ခမရဘောကြီးနဲ့ဟွလာကိုမဂရက်ချွန်လာရင်တော်တယ်ညီမပြောအကိုပေါ်နေရကိစ္စလေအကိုညီမတောင်းမှန်ကြတော့ကြားပါတယ်ညီမရဲ့တောင်းမှန်စံမလို့အဲ့ညီမရဲ့မြူတာကိုဝင်းဆော်လဲဆိုတာလေသူကသဘောထားရင်တော့ရပါတယ်ညီမရဲ့ကိုနားလဲပါတယ်သဘောရလို့ညီမအကိုအရန်အားနာတယ်ဟိုအကိုကရိုးသဘောပြည့်ပြည့်စုံနေဆိုတော့ဟိုအကိုကိုစော်ကားမိတယ်လို့ဖြစ်သွားမှာလဲဆိုပဲအားနာစံမလို့ဘောညီမရဲ့ဒါဆိုအကိုကညီမကိုခွင့်လွှတ်တယ်ပေါ့နော်ခွင့်လွှတ်ပါတယ်ဝန်တာလိုက်တာဆိုရင်ညီမတို့စမ်းကြောင်းကရေရာဆက်ချလိုက်ကြရအောင်လေအကိုပဲနေအားမယ်အာကိုနေ့ကတော့မအောင်တစ်ခါတော့အဲ့ဆိုရင်ဟိုမြင်းနေကုန်းမိပွားလည်းပြေးဆိုင်ပါလဲစုံကြရအောင်ကောင်းပါမယ်ဘယ်မှာရဲ့အစီရင်ခြေရာရဲ့ဆွမ်းဆက်တွေ့ရှုံးမှာကျထဲတော့မထင်ဘူးဖုန်းတော့လည်းဘွာထုံးတဲ့တိုင်းပေါ့ရေရာကိစ္စပြောမယ်လို့ပဲထင်တာဖုန်းတော့ကလည်းတော့သူကဒီဘုန်းကြီးကိစ္စပြောတာတောင်းမှမပါအားလည်းပြောပါတောင်းမှစားလို့ပါဘူးလို့ဒါဆိုဘာလို့ပြောလဲအញ្ញောင်းမှန်းတာလေတဲ့ပြီးတော့ဘုန်းကြီးကိစ္စကိုလည်းသူကစိတ်မကောင်းဘူးလေဟိုအញ្ញောင်းနဲ့အားနာတယ်နော်မင်းကတလောက်တော့စိတ်လို့သားနေတယ်သူကဘူးမှမရှိဘူးဟုတ်ပြီအဲ့ခါကျတော့ဟိုငါကသူနဲ့တွေ့တဲ့ခါတိုင်းမှာငါရင်ထဲမှာခံစားနေခံစားချက်တွေကိုသူပြောတာခါမှမလို့အဲ့လေဘာဖြစ်လို့ဆိုတော့ကဟိုသူငါ့ပေါ်ရင်ုံကြည်နဲ့အဲ့လိုလွတ်လွတ်လပ်လပ်ပြောတာသူငါ့ဆက်ဆက်အဲ့လိုမှခုခုပြောလိုက်လို့ဟိုသူစွန့်ရုပ်ပြီးအနေချုံပေါက်တဲ့ချိန်ကြီးမျိုးတော့မမလို့ရင်အမင်းကဒီတိုင်းတော့ဘယ်ကောင်းမှမလဲကွာအဲ့တော့မင်းကသူ့ကိုစိတ်ဝင်စားနေမှာသူတိတ်တော့နည်းနည်းစတိပြောကြည့်ပါလားဟောမင်းဟိုချစ်ချင်းလားဟာဟေ့ဝါဒီမှာယောက်ျားလေးတယောက်ကမိန်းကလေးတယောက်ကိုစိတ်ဝင်စားပြီဆိုရင်အဲ့စိတ်ဝင်စားခံရတဲ့မိန်းကလေးကလေအလိုလိုတိတာအဲ့တော့မင်းကအကြည့်လေးအပြောလေးတွေနည်းနည်းပြင်ကြည့်လိုက်ဟာဒီဘောကွာဒီတိုင်းမဖြစ်သေးပါဘူးမင်းတို့စီရေရကောင်းကောင်းတစ်ခုကိုလှုပ်ဖို့ဟောဖြစ်စုံကခိုင်းအောင်ပါရင်းနေပြီဗောငါငယ်ကတော့စိတ်ညင်တဲ့ကိစ္စဝိုင်းတော့စဉ်းစားဟဲ့အချိန်ပေးရမှရှိရည်ပဲရည်လာငါစဉ်းစားပြီးအချိန်ပေးပြီးရှင်းပြတော့နေပူရှုပ်သွားမှာပေါ့ဟဲ့အေးပါအေးပါရည်တော့ပါနော်ဒီလက်ချမ်းမှာဝေါ်လဲလိုက်မယ်တိကမလီဒီလိုမျိုးမှာလေဂျင်လုံးလို့ခင်ဖို့ရေးဒီစက်ကိုရေရရေးဒီဟာတယောက်လေးရနေပါလိမ့်မီဖြစ်ပြီလားတယောက်ဆက်ဆက်ဆက်ပြောဝင်ရွာလဲမဲ့တင်နော်ဟုတ်တယ်
ခင်ဗျားတို့ကုသိုလ်ကံထုတ်ပုံများတော့အဲ့တော့ခင်ဗျားတို့ရေရာစိတ်လေးမချရသေးဘူးပေါ့ဟုတ်တယ်ကမ္ဘာပြည်ရှင်ကလှုပ်ဆောင်မဖြစ်မှာမလို့မအားသေးဘူးတဲ့သူအလိုအားတဲ့ခါကြတော့မှာပဲလို့ဖြစ်နေပါအောင်ပါဗျာဟာမင်းရယ်ကွာဒီမှာဖရားရဲ့တရားရဲ့တန်ခါရဲ့မှာနေတဲ့ကောင်เนาะရုံညက်တဲ့အစီအစဉ်ကိုလုပ်ပါမလားမင်းကောင်မလေးကိုတင့်ရကောင်းရကြံစီနိုင်ဖို့ပေးတဲ့အဆောင်မင်းလည်းမတင့်နဲ့မကောင်းတဲ့ကောင်ဆိုရင်ကြောက်ဓာတ်ဝိကိုရောက်လာကြပြီလားဒီမှာခင်ဗျာဆက်မယ်ကြားသေးပါဘူးခုနပဲမြေတပ်ပြန်မှန်းလာ။ဒီမှာဒီနေ့ကျတော့ပုံစံလိုနေနေနောက်ကြပါလား။မြေတပ်ပြန်မှန်းလာ။ရပါတယ်။ဒီလိုမျိုးလူဝဲစောက်မှာပေါ့။မြေတပ်ပြန်မှန်းလာမယ်။အကိုအကိုညောပြောစရာရှိလို့ဆို။ဘာပြောမှလဲပြောလေ။မြေတပ်ပြန်မှန်းလာမယ်။လက်ဆောင်ကိုပေးရမယ်။ဒါလေးကိုစောက်တာမြေတပ်ပြန်မှန်းလာမယ်။ဒါကိုစောင်းတော့ဘာလဲအချိုးချိုးမှလဲကိုရဲ့မြေတပ်ပြန်မှန်းလာစမယ်။โอ้อะไรเยรียเยรียคุณน่ะกว่าส่งทาเนี่ยแหละแหละชิชิ้นลิงเงินโกอโจไปมาอโจถุมาเนี่ยแหละเพียงมาลั่นซะมั้ยอะกูอะกูสกาเปียวเลยหวายแท้ๆเปียวอ่ะดิอ่ะหวามาล่ะเนี่ยแหละเพียงมาลั่นซะมั้ยเอ้าล่ะเว้ยวะเนี่ยมาเย่เนี่ยแหละมาတော်ကြီးလူတွေကြားထဲမှာဒီစကားကိုထပ်ထပ်လည်းပြောတော့အားလုံးကစိတ်ဝင်စားကြပြီ။အေးတမကူရှိခြင်းဒီကောင်းနဲ့ဒီတက်ပို့ပြီးတော့ကောင်းတော့ဟာထပ်ပြီးတော့ခါချမ်းရဆက်စင်ပေးလိုက်မယ်။ဘုမာရဲကျွန်းဘုမာရဲကျွန်းအေးဘုမာရဲကျွန်းအေးဟောလာနေဟုတ်ဟုတ်ပဲအေးလာရရဟုတ်မောင်စင်မြို့သားပါဟုတ်ကဲ့ပြောပါကျွန်တော်ကွန်မန်ဂရိုးကျွန်တော်
ya bisu. Tamu ya, mata house tu lagi lah. Jadi apa? Tapi ni bukan macam nak ni, tak jauh.
တကယ်တော့ငါတို့မိမိသားတွေဟာခုပေါ်တကယ်ကျင်းသားရဲ့ကြောင်လိုရတာလေမင်းတရားလေနော်အပြောရင်းမလို့တော့တော်တော်တယ်ပြောလိုက်တဲ့အင်းတော်ကြီးချာအမလီကပြောတာနေတော့ပါနော်ဓာတ်နဲ့ကုမာရဲ့ချူရအောင်မင်းစီနော်အဲ့နကုမာကရဲ့ချူနဲ့ပါဆိုင်လို့လေဟောဆိုင်များဆိုင်လားမလားလို့နေပြောတဲ့လောက်ဆိုရင်ကကုမာရဲ့ချူရမတွေ့ဘူးဝင်မယ်မစိုးဘူးနော်သူကလည်းရောင်ကြမယ်ဒီပုံနဲ့ဒီပဲဘာထူးမှမလို့လေတကယ်ဟုတ်မင်းတို့နော်တတကိုရှင်သီးမောက်မာလေကွာဒီလိုပုံမျိုးနဲ့မင်းကောင်မလေးဘလို့မှမအဆင်ရှင်ချော်ပင်းနေရကျွန်တော်မြောက်လေးပြတို့နဲ့တမီးစက်ချစ်တယ်အဲ့အင်္ဂလိပ်ဆိုရင်ပြောတာသူကအားနေကြတဲ့မျိုးအရှင်းပါပါတယ်ဆိုရင်ယောက်ျားကြီးတော်မှာအိပ်ပေါ်ပြောင်းပြီးမှားရကြတယ်။ဒါကြောင့်လည်းငါကြံစစ်ဆောင်လို့သူ့ကိုပေးလိုက်။ဒီတော့ကဒီဆောင်သူ့ကလည်းဘာလို့ဒီကောင်လို့ပေးလိုက်ရတာလဲကွာ။ခင်ဗျာလေ။သူချက်သူပဲဗျာခင်ဗျာလေ။ယူတော့မှာပေါ့။တလောက်တော့ဖြစ်တဲ့ကောင်ဗျာ။တခါလေကျုံးပြန်တော့လက်ရည်နဲ့ဆက်မကိုဖို့ကြံရ။ဟာ။ဟဲ့အမေအဲ့လိုမပြောရဘူး။ကွာငါပြန်ရင်တမင်းအဲ့လိုမလုပ်ခဲ့ရဘူး။အခုတော့လုံးသူအကူတူနဲ့သူသွားလိမ့်မယ်ဟဲ့ကောကျေးဇူးတော့ကောင်းပါပဲ။ကင်မလည်းနောက်ကြပါဦးခင်ဗျာ။ကိုလည်းအိပ်ပြောလို့နောက်ကြပါလား။ဟုတ်ကင်မလည်းညာကအဲ့လိုမရလို့မနေ့နောက်ကြပါလား။ဟုတ်ပါပြီ။ဟာစနေနေ့နေ့ဆိုင်ပြန်ရအောင်။ဟုတ်တယ်။ကျွန်တော်ငငယ်ချင်းဟိုဖိုးချန်လိုလိုတာဖြစ်နေတာရှင့်ငငယ်ချင်းကကျမအမျိုးသားရင်လည်းဘယ်လိုကြည့်လဲအဲ့ရှင့်ပြောပါလို့ပေါ့ဟုတ်ဟိုသူတို့ကကျွန်တော်ကိုသာမခံချင်လို့လွတ်တာလွတ်တာဖြစ်ပါလိမ့်မယ်ကျမမေးတာဖြစ်ရှင့်ဘာဖြစ်လို့ခုလိုတော့ကျမမကေမုံးစက်ကျွန်တော်ခင်ဗျာကူညီနေတဲ့အချိန်မှာခင်ဗျာကျွန်တော်ဘာခွင့်ရမှမယူခဲ့ဘူးခင်ဗျာနဲ့နောက်ကျွန်တော်ဘာမှမလုပ်ခဲ့ဘူးအဲ့ကျတဲ့စိတ်ကြောင့်လည်းခင်ဗျားကျွန်တော်ဘာအခွင့်အရေးမှလည်းမယူခဲ့ဘူးခင်ဗျားတို့ခုနှစ်နှစ်အောင်လည်းဘာမှမကြံစည်ခဲ့ဘူးဒါတွေက
ကျွန်တော်တော့တည်နေတယ်ကျွန်တော်တငယ်ချင်းတွေကကျွန်တော်ကသာမခံချင်လို့လှုပ်တာဒီကြားထဲမှာခင်ဗျားအမျိုးသားအေးဝင်းစွာလက်ကလည်းကြောက်ဖို့ဆက်ပြီးတော့စကယ်လုံးနဲ့ထပ်ပြီးအနိုင်ယူသေးတယ်အဲ့တော့ကျွန်တော်တို့ငယ်ပြောပြတော့သူတို့ကကျွန်တော်ကသာမခံချင်လို့ကျွန်တော်ကသာခံပြေးပြီးတော့သူတို့အခုလှုပ်ကြတာပဲဖြစ်မယ်ကျွန်တော်မသိဘူးရတယ် ကိုလေးပြာကိုဖို့ကြံမရှိရကျွန်တော်တို့ရှိနေတာပဲဒီဖုန်းကြောင့်မဆက်တဲလို့ရပါတယ်ကွာကျွန်တော်ဆိုကိုဖို့ဒီမှာခဏနေကိုကျွန်တော်အားလုံးဆုံးဖြတ်တယ်ဆုံးသွားချက်လာမှာကောနော်ဟုတ်ကောနော်ပြေးမရှိတော့ငါအကူပါဘီဘသူ့မှာအားမကူနေဆက်ရဝယ်အားကူဒီမှာမောင်မကလေးမာဂရက်ပါစေအေးမောင်မကလေး ဒီကောင်မလေးနဲ့မင်းနဲ့နှီးစပ်ဖို့ဒီလိုလုပ်ဆရာပေးပြီလေဟာကျွန်တော်ဘယ်တစ်ခါရှိပြီလဲပေး ဟုတ်တယ်လေဆရာပေးလိုက်လို့ပဲအဲ့ဒီရေရောင်ခြေလို့ကျမချစ်သူနဲ့ကျမနဲ့လည်းပြတ်ပြီဝင်သားအိုက်တာဟာမဘလို့ဖြစ်ကြတာလေလို့ဘလို့ဖြစ်လဲကျမလည်းဘယ်သိပါမလဲဆရာရေဆရာဘယ်သွက်ချက်ကြည့်ပြီးတော့ဆရာအောင်မသိတာကျမပို့ဆိုးတာပေါ့ဟုတ်တာပေါ့ဟုတ်တာပေါ့တွက်ပြီးမယ်တွက်ပြီးမယ်ဟိုသမီးလေးနာမည်ကခင်ဖုံးစင့်နော်ခင်ဖုံးစင့်ခင်ဖုံးစင့်ဆိုတော့ခုနှစ်တက်မှာရှစ
อืมอ่าเอ็งดองยีกันเอ็งมาดังก้าวนี่เด้หลุดีแท้มาเปล่าท่าดาเว้ยฉิดตูเนี่ยกวยเด้สุดแล้วองค์ษาไอ้ฉิดตูก็ตูมายีปอมาอัจฉินามะสิบูเมตตามะสิบูอเมรันผ่องเปลี่ยนนี่เด้ตะชาไม่คลีนี่เนี่ยต้วยๆนี่เด้ไอ้อัตตจอมโหลกวยทอดากาวเนี่ยบ่ากูนอกด้วยแม้ฉิดตูหาตูมายีอปอมาอัจฉินามิตรตาเตียปี้วาเด้ตูเนี่ยถัดด้วยแม้สุดแล้วตะบอ
ไม่เลยก้าวลงจะยังไงไม่ได้เลยนี่ถ้าเจริญอาไม่รู้ที่เกิดจีมาอยากจะเลี้ยงมีอยู่มีแค่ไรอะไรกันอืมได้เสียแล้วเฮ้วิธีเอ๊ะพี่มาเลยก่อนเลยทุกคนทำอะไรกันเลยทำอะไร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 ท
နေဆိုတော့ဘာဆက်သွဲမှမလုပ်လို့ကျုပ်ရန်ကုန်လိုက်လာတာဟဲ့ကိုညိုလို့ရန်ကုန်ရောက်နေတယ်တမီးတို့စီရမလာပါလားဟေး तू ကလေ MBA ဆိုလား BMA ဆိုလားတင်လန်းတက်မဲဆိုတော့ရန်ကုန်ဆင်းသွားတာဘယ်ဆွေမျိုးအိမ်ကလည်းလွတ်လို့မရဘူးကိုရုံပိုင်ရှင်ဖြစ်နေပြီးတော့ကစီးညက်လိုက်တာလည်းလွန်းဘယ်ဟိုတယ်မှလည်းမတဲဘူးတဲ့သူတငယ်ချင်းရှိရဲ့ဖုန်းเจ้าမှာတဲမဲဆိုလို့ငါမှတင်ကန်းကြီးမှာဆွေဖုန်းเจ้าမျိုးတိုက်ပြီးတော့မာဂရက်ချွန်ရှိပါသလားရှိပါသလားနဲ့မေးရမယ်ပေါ့ပေါက်နေပြီမာဂရက်ချွန်ဆိုလားမကရချုံစားနေကွယ်ကြောင်းနာမယ်လေဒါတော့မသိဘူးလားတော့တော့ကောင်းနေဆွေမျိုးရောက်ပါရောက်ပါတော့မနကိုရေဘူးသူ့ကိုဖြစ်နေရဲဆိုတော့သွားပြီတကယ်လို့လားရောက်ပါရင်ကိုလိုလိုကြီးကအရင်ယူပြီးအရင်သဘောကောင်းတာတက်စီနေတာလေအခုပဲရှိတက်စီနေတာတော့ယုံနေဂျန်ွေတော့မှငါဆိုက်ဆောင်ရတာပါချင်းဒီလေရောက်ပါရေကျုပ်ဘူတနာပါနောက်မှလေစားပြီးဆက်လိုက်ပါလေပါမစ就這樣了。哦,這什麼病啊,你媽。對嘛。沒費了無所以了,咖喱給清了。我媽給了腸啊,你那腸我搞嘛了嘛。ကျော်ပြန်တော့ပါ။ဒီမှာဆင်းရပါကိုရ။ကျော်ပြန်လေးရှိတော့ပါ။ဟုတ်ကဲ့မုန်းစင်ရဲ့။ရေရည်ရဲအကုန်ချီပြီးပြီပဲ။စ
ไม่รู้นะสิ่งอะไรจะได้ลอยอ่ะไอ้ที่กาลมาบอกจะมาเยาว์บ้านไม่ใช่ยิ่งมาเยาว์เราเราคนเดียวเลยได้ไหมพอพี่ได้มาก็เราเลี้ยงแต่ซุ่มซุ่มมาโอ้ไอ้เนาะไอ้เนาะมาพี่เลี้ยงสุดโอ้คุณยังว่าลูกชิ้นยิ่งมาอีจะหางเว้นตอนนั้นยิ่งมาเอาจ้ามันยังสุดเดือดร้อนอยู่ไหนกูยิ่งมุ่งเปลี่ยนอะไรจีมาเลยกูมีบ้านอยากกูติดนอนในมิลลิเดียวเนี่ยนี่อาชาตาพี่เมียอะไรกูมาด้วยเนี่ยเฮ้ยเอ้ยเสียซอยเลยบ้านเรา
ဖြစ်သွားရင်ဘယ်နဲ့လုပ်လဲလို့ဟုတ်တယ်မလားအဲ့ကြောင့်မလို့ကိုရောကဟိုရေရီယာချိန်မှဖြစ်တယ်ရေရီယာဘယ်လိုရေရီယာလဲချိန်မှရေရီယာညီမကိုရဲတစ်ခါလိုက်ခဲ့လိုက်ဟာဘယ်လိုရေရီယာလဲဟောဘယ်လိုရေရီယာမလဲအဲ့ဟာခိုးရလိုက်တဲ့ရေရီယာပေါ့ဒါနေမှာတော့